မင်္ဂလာပါရှင်။ကချင်အမျိုးသားကွန်ဂရက်ပါတီ KNC ဥက္ကဋ္ဌကိုထပ်မံတရားဆွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးသက်ဆိုင်ရာကိုကန့်ကွက်စာတင်ထားပါဗျ။ KNU တမဟာ9နှစ်မြေမှာဧပြီလတလအတွင်းတိုက်ပွဲပေါင်း300ကြော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က200နီးပါးနဲ့ KNL ဘက်က3ယောက်ကြာဆုံးခဲ့တယ်လို့ဆိုပါတယ်။စစ်မှန်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲဖြစ်လာဖို့ဘာတွေလိုအပ်တယ်လဲဆိုတာတိုင်းရင်းသားလက်နက်ကန်အဖွဲ့တချို့ကကြေညာချက်ထုတ်ပြန်ပြောဆိုလိုက်ပါတယ်။ကချင်အမျိုးသားကွန်ဂရက်ပါတီ KNC ဥက္ကဋ္ဌဖြစ်သူကိုမြစ်ကြီးနားမြို့မှာထပ်မံတရားဆွေးဆိုခံထားရတဲ့အမှုနဲ့ပတ်သက်ပြီးသက်ဆိုင်ရာကိုကန့်ကွက်စာတင်ထားတယ်လို့ပါတီတာဝန်ရှိသူတွေကပြောပါတယ်။KNC ပါတီဥက္ကဋ္ဌဒေါက်တာအန်ကော်လာကိုတူညီတဲ့ပုံမှန်နဲ့နေရာနှစ်ခုမှာတရားဆွေးဆိုတာတရားမျှတမှုမရှိတဲ့အတွက်ကန့်ကွက်စာတင်ထားတာဖြစ်တယ်လို့ KNC ပါတီတွဲဖက်အတွင်းရင်းမှုဖြစ်သူကူပရန်အောင်ကပြောပါရယ် KNC ပါတီအနေနဲ့နေပြည်တော်ကတရားဥပဒေရေးရာနဲ့သက်ဆိုင်တဲ့ဌာနဆိုင်ရာတွေနဲ့အစိုးရရုံးတွေမှာအပီလစံပိုင်းကကန့်ကွက်စာတင်ထားခဲ့တာဖြစ်တယ်လို့ KNC ပါတီကဆိုပါရယ်ဒါအပြင်မြစ်ချင်းသားမျိုးကဌာနဆိုင်ရာကိုလည်းကန့်ကွက်စာတင်ဖို့အတွက်ဆက်လက်လှုပ်ဆောင်နေတယ်လို့ဥပဒေအောင်ကဆက်ပြောပါရယ်။ပါတီဥက္ကဋ္ဌဒေါက်တာအမ်ကောလာဟာ2022ခုနှစ်ဩဂုတ်လ25ရက်နေ့မှာနိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှန်9/5ကကြီးနဲ့နေပြည်တော်မှာဖမ်းဆီးခံခဲ့ရပြီးတဲ့နောက်မြစ်ချင်းသားမျိုးမှာလည်းအဲ့ဒီပုံမှန်နဲ့ပဲထပ်မံတရားဆွေးဆိုခံထားရတာဖြစ်ပါရယ်။နေပြည်တော်မှာဆွဲဆိုထားတဲ့ပုံမှန်ကိုတော့မတ်လ23ရက်နေ့ကနေပြည်တော်ဇံဘူတီရီမြို့နယ်တရားရုံးကနေထောင်ဒဏ်နဲ့ချမှတ်ခံခဲ့ရပါတယ်။အခုနောက်ထပ်မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကတူဘုံမူကြီးတန်ထိုက်ကတရားလိုပြုလုပ်ပြီးမြစ်ကြီးနားမြို့အမတ်တမြို့မှရဲစခန်းမှာတရားဆွဲဆိုထားတဲ့အမှုကိုရင်ဆိုင်ဖို့မေလ9ရက်နေ့ကမြစ်ကြီးနားမြို့ကိုလွှဲပြောင်းလိုက်တာဖြစ်တယ်လို့ပါတီတာဝန်ရှိသူတွေကပြောပါတယ်။KNU ကရင်အမျိုးသားအစည်းအရုံးတမဟာ9နှစ်မြေမှာဧပြီလတလအတွင်းတိုက်ပွဲပေါင်း300ကြော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က200နီးပါးနဲ့ KNL ဘက်က300ကြာဆုံးခဲ့တယ်လို့ KNU တမဟာ9ရဲ့လက်စင်တိုက်ပွဲစီရင်ချုပ်မှာဖော်ပြထားပါတယ်။ကရင်အမျိုးသားလွတ်မြောက်ရေးတမတော် KNL တမဟာ9နဲ့စစ်ကောင်စီနေချောင်းစောင့်တပ် BGF ပူးပေါင်းတပ်တို့အကြားပြီးခဲ့တဲ့ဧပြီလအတွင်းတပ်ပွဲပေါင်း383ကြိမ်ဖြစ်ပွားခဲ့ရမှာစစ်ကောင်စီဘက်က153ယောက်ကြာဆုံးခဲ့ပြီး89ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တေဆုံးသူတွေထဲမှာတပ်ရင်းမှူးတစ်ယောက်ဒုတပ်ရင်းမှူးတစ်ယောက်တက်ကြည်ကြီး၂ယောက်နဲ့တက်ကြအဆင့်၁ယောက်ပါဝင်ခဲ့ပြီး KNL ဘက်မှာတော့၃ယောက်ကြောက်ဆုံးပြီး16ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီပြင်စစ်ကောင်စီဘက်ကအသုံးပြုတဲ့ထောက်ပို့တရား၃စင်းထောက်ပို့ရင်၄စီးလက်နက်တူလောင်ယုံ၂ယုံကိုတိုက်ခိုက်ဖျက်ဆီးနိုင်ခဲ့ကြောင်းနဲ့စစ်ကောင်စီဘက်က၄ကြောင်းတိုက်ခိုက်မှုနဲ့ပြန်လဲတုတ်ပြန်ရမှာဘုံခဏလုံးလားရောက်ကျဲချခဲ့တယ်လို့လက်နက်ကြီး614ကျင်းတစ်ခတ်ခဲ့တယ်လို့လည်း KNU တမဟာ9ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်မဲဆောက်မြဝတီချစ်ချီရဲ့တံတားကနေတဆင့်ဝင်ရောက်လာမယ်မြန်မာရွှေ့ပြောင်းအလုပ်သမားပို့ဆောင်ရေးအစီအစဉ်တွေကိုစောင့်ကြည့်ကူညီပေးထားမယ်လို့မြန်မာရွှေ့ပြောင်းအလုပ်သမားများအရေးဆောင်ရွက်အတူတူပြောပါတယ်။နိုင်ငံချစ်ချီရဲ့တရားကိုမေလ15ရက်နေ့မှာဖွင့်လှစ်ခဲ့ပြီးထိုင်းနိုင်ငံရဲ့အလုပ်သမားလိုအပ်ချက်အရ MOU စနစ်နဲ့မြန်မာအလုပ်သမားတွေကိုခေါ်ယူသွားမှာဖြစ်ပါတယ်။ MOU အစီအစဉ်ရဲ့အားနည်းချက်အားတာချက်တွေအပေါ်လေ့လာစောင့်ကြည့်သွားမယ်လို့မဲဆောက်အခြေစိုက်အလုပ်သမားရေးဆောင်ရွက်နေသူတဦးကပြောပါတယ်။မြန်မာနိုင်ငံသားတွေအနေနဲ့ပွဲစားတွေရဲ့လိမ့်လေဖျားယောင်းတွေးဆောင်မှုတွေနဲ့လူကုန်ကူးခံရခြင်းရင်မတော်တဆဖြစ်ခြင်းနဲ့အဖမ်းခံရမှုတွေနေစဉ်ခံနေရပြီးထိုင်းဥပဒေအရအရေးယူမှုပါခံနေကြရတဲ့အတွက်အခုလိုတရားတွေပြန်လည်ဖွင့်လှစ်ပြီးခိုးဝေမှုမရှိဘဲ MOU စနစ်နဲ့ပြန်လည်ဝင်ရောက်လာနိုင်မဲ့အပေါ်ကြိုးစုကြောင်းလဲအလုပ်သမားအရေးဆောင်ရွက်သူတွေကစက်ပြောပါတယ်ထိုင်းနိုင်ငံအတွင်းကိုဗစ်ကူးစက်ခံရမှုညော့နယ်တက်တာလာချိန်မှာထိုင်းနိုင်ငံအတွင်းခရီးတွားကန့်သက်ချက်တွေကိုဒီနှစ်ဧပြီလကစပြီးရှော့ချထုတ်ပြန်ခဲ့ပြီးအလုပ်သမားခေါ်ယူရေးစည်းကမ်းချက်တွေကိုထပ်မံထုတ်ပြန်ထားသလိုထိုင်းမြန်မာလာအိုကမ္ဘောဒီးယားနယ်စပ်ကိတ်တွေကိုပြန်လည်ဖွင့်လှစ်ကြဖို့ထိုင်းအာဏာပိုင်တွေကညွှန်ကြားချက်တွေထုတ်ပြန်ထားတာဖြစ်ပါတယ်2022ခုနှစ်မေလအထိထိုင်းမြန်မာနယ်စပ်ဖြစ်တဲ့တာချီလိတ်မဲဆိုင်ကော့တောင်းရနောင်းတီခီကန်ချနာဘူရီမြဝတီမဲဆောက်
ဖျားသုံးစုစံခလဘူရီနေဆက်ဂိတ်တွေကိုနှနိုင်ငံနေချာကော်မတီတွေညှိနှိုင်းမှုတွေနဲ့ပြန်ဖွင့်ဖို့ပြင်ဆင်ဆောင်ရွက်နေချိန်ထိုင်းနိုင်ငံအတွင်းတရားမဝင်ဝင်ရောက်လာတဲ့မြန်မာအလုပ်သမားတွေနေစင်ရာနဲ့ချီဖမ်းဆီးခံရမှုတွေရှိနေဆဲဖြစ်ပါတယ်။ဒီသတင်းကိုလည်းကရင်သတင်းစင်ကပဲပေးပို့ထားတာဖြစ်ပါတယ်။စံပင်နဲ့မြစ်ကြီးနာမျိုးရှိအင်ခိုင်ဘွန်တောင်ပေါ်မှာဗုဒ္ဓရုပ်ဘွားတော်တွေဆက်လက်တည်နေတာဟာဘာသာရေးပြိပခတွေကနေလူမျိုးရေးပြိပခမျိုးအထိဖြစ်ပွားလှနိုင်တဲ့အတွက်ဆက်လက်ကန့်ကွက်သွားမယ်လို့ကချင်အရက်ဖက်အဖွဲ့အစည်းတွေကပြောဆိုနေကြပါတယ်။နူနူကတင်ဆက်ပေးထားပါတယ်။မြစ်ကြီးနာမျိုးပလာနာနေမြေအတွင်းကကချင်တမျိုးသားလုံးနဲ့ဆိုင်တဲ့အင်ခိုင်ဘွန်တောင်ချေမှာကြားမြစ်ချားတဲ့ကြားကဗုဒ္ဓရုပ်ဘွားတော်တွေဆက်လက်တည်ဆောက်နေတဲ့အပေါ်ထမှန်ကန့်ကွက်လိုက်ခြင်းဖြစ်ပါတယ်လို့ကချင်ရိုးရာရင်ကျေးမှုနဲ့စပယ်အဖွဲ့ချုပ်ဆက်ဆံရေးတာဝန်ခါဦးစုတော်စုံတော်ကခုလိုပြောပါတယ်။ဒီနေ့ဒီပါတာအတင်းအဖွဲ့မှာမဆိုင်တဲ့ကချင်တမျိုးသားလုံးအမျိုးသားရင်းနဲ့ဆိုင်တဲ့နေရာအထိတ်မနေရာတစ်ခုမှာသူကဒီလိုလာလုပ်တယ်ဆိုမှတော့ဒါဟိုရည်ရွယ်ချက်ရှိရှိနဲ့ကချင်တမျိုးသားလုံးအမျိုးသားရင်းကိုစော်ကားရရောက်တယ်ဆိုတဲ့ပုံလေးနဲ့ပေါ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကဒါလုံးဝမဖြစ်ဖြစ်နေဖြစ်ထိုက်ဖို့ဆိုပြီးတော့မှဟိုကန့်ကွက်နေတာဖြစ်တယ်။ပြည်ခဲ့တဲ့ NLD အစိုးရလက်ထက်2020ခုနှစ်ဇန်နဝါရီလ3ရက်လေအင်ခိုင်ဘုံတောင်မှာညံတော်18ပေရှိတဲ့ဗုဒ္ဓရုပ်ဘွားတော်လာတည်ခဲ့ရာကချင်အရက်ဘက်အဖွဲ့အစည်းတွေကကန့်ကွက်ခဲ့ကြပါတယ်။ကချင်ပြည်နယ်အတွင်းလူမျိုးရေးပဋိပက္ခဖြစ်ပွားလာနိုင်တာကြောင့်ဖျားတီတာကိုရပ်တန့်ဖို့အချင်းချင်းနှုတ်ကတိကိုပြုခဲ့ကြပေမဲ့အာဏာသိမ်းပြီးနောက်ပိုင်းပြန်လည်ပြုတ်လုလာခဲ့တာဖြစ်တယ်လို့ဦးစုတော်စုံတော်ကပြောပါတယ်။အခုလိုဌာနေတိုင်းရင်းသားတွေရဲ့သဘောထားကိုဆန့်ကျင်ပြီးအတင်းဖျားစင်တူတော်တွေတိဆောက်နေတာကအတူရှင်သွင်းနေထိုင်နေကြတဲ့ဌာနေတိုင်းရင်းသားတွေရဲ့သဘောထားအမြင်တွေကွဲလွဲစေတယ်လို့ကချင်လူအခွင့်အရေးစောင့်ကြည့်ရအဖွဲ့ကချင် Human Rights Watch မှ Jacob ကပြောပါတယ်။ကချင်ပြည်နယ်အတွက်ဘာသာရေးမှုပဲနဲ့လူမျိုးရဲ့နိုင်ငံရေးတော်မှာအဲ့လိုမျိုးချက်ဆက်မှုရှိလာတယ်။ကျွန်တော်ဒီဘာသာရေးနဲ့မဆိုင်တဲ့လူတွေတမိုင်းနေရာမှာတော့သူတို့လာဒီလူမျိုးလာလုပ်တဲ့အချိန်မှာတော့အချိန်ဆိုတော့ချင်းချင်းပြည်ပခါရှိလာတယ်အင်ခိုင်ဘုံတောင်တန်းကဘာသာရေးနဲ့မသက်ဆိုင်ပေကချင်လူမျိုးတွေရဲ့တမိုင်းဝယ်အမွေအနစ်နေရာဖြစ်တယ်လို့ကချင်ရိုးရာရင်ကျေးမှုနဲ့စပယ်အတင်းအဖွဲ့တွေကပြောပါတယ်။တရားစီတီပထူးတွေဗုဒ္ဓစင်တူတော်တွေတည်နေရကိုလူမျိုးရဲ့ဘာသာရေးပဋိပက္ခတွေဖြစ်ပွားစေနိုင်တဲ့အတွက်မေလာဆန်းတုံးကလည်းကချင်အရပ်ပဲအဖွဲ့အစည်းကိုဖွဲ့ကကန့်ကွက်ကြောင်းထုတ်ပြန်ခဲ့ကြပါတယ်ရှင်။ငင်းချမ်းရေးတွစ်ဆုံဆွေးနွေးပွဲကတိုင်းရင်းသားလက်နက်ကင်တော်လည်းရဲ့အဖွဲ့အစည်းတွေနဲ့ပဲမလုံလောက်ပဲကုလသမဂ္ဂနိုင်ငံတကာတို့ပါဝင်ဖို့အပြင်သက်ဆိုင်ရာတော်လည်းရဲ့အင်အားစုအစုအဖွဲ့တွေအားလုံးပါဝင်ဖို့လိုအပ်တယ်လို့တိုင်းရင်းသားလက်နက်ကင်တော်လည်းရဲ့အဖွဲ့တုံးဖွဲ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်ဒီအကြောင်းကိုစိုးဝေးကတင်ဆက်ပေးထားပါတယ်တိုင်းနာလက်နက်ကင်တော်လိုင်းအဖွဲ့စီသုံးဖွဲ့ဖြစ်တဲ့ကရင်အမျိုးသား CEO KNU ကရင်အမျိုးသားတိုက်တက်ပါတီ KNPP နဲ့ချင်းမျိုးသားတက်ဦး CNF တို့ကမေလ9ရက်နေ့ကထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်ကျွန်တော်တို့ကအဲ့လိုမျိုးဆွေးနွေးပွဲကိုတကယ်လုပ်ချင်တယ်ဆိုရင်အားလုံးပါဝင်တဲ့ပါဝင်တဲ့ပါဝင်ခဲ့တဲ့ပုဂ္ဂိုလ် stakeholder တွေအားလုံးပါဝင်တဲ့ဆွေးနွေးမှုမျိုးဖြစ်ပြီးတော့မှကျွန်တော်တို့နှစ်ဖက်ဆွေးနွေးတဲ့အထက်မှာကျွန်တော်တို့ဒီ UN တို့နိုင်ငံတကာခွဲစည်းတွေကနေကြားဝင်ဖြန့်ဖြဲပေးတဲ့အမခံချက်တစ်ခုပေးနိုင်တဲ့အခွင့်အရေးနိုင်ငံတကာအဲ့ဒါလိုလိုအပ်ပါတယ်ပြီးတော့ကျွန်တော်တို့ဆွေးနွေးတဲ့အခါမှာလည်းကျွန်တော်တို့တတိယနိုင်ငံတစ်ခုခုပေါ့အဲ့ဒီမှာအဲ့ဒီလိုမျိုးကျွန်တော်မျိုးကိုကျွန်တော်တို့ပွင့်လင်းနေတာစွာကျွန်တော်တို့ဆွေးနွေးတဲ့အခင်းကျင်းမျိုးဖြစ်နေတာပေါ့နော်မေလ9ရက်နေ့ကထုတ်ပြန်လိုက်တဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်း၃ဖွဲ့ထုတ်ပြန်ချက်ထဲမှာပြည်တော်စုရဲ့ပြည်ထနာကိုနိုင်ငံရေးတွစ်ဆုံဆွေးနွေးမှုနဲ့အဖြေရှာရေးကတိုင်းသားလက်နက်ကိုင်တော်လည်းရေးအဖွဲ့တွေကအစဉ်တစိုက်တောင်းဆိုခဲ့တဲ့တောင်းဆိုချက်ဖြစ်တယ်လို့ဖော်ပြပါရှိပါတယ်လက်ရှိတိုင်းပြည်မှာရေဆိုင်ကြုံတွေ့နေရတဲ့နိုင်ငံရေးအချက်အလက်တွေကိုတွစ်ဆုံဆွေးနွေးအဖြေရှာမယ်ဆိုရင်ပါဝင်တဲ့ stakeholder တွေအားလုံးပါဝင်ဖို့လိုအပ်တယ်လို့ဆိုပါရယ်။ဒါမှကုလသမဂ္ဂနဲ့နိုင်ငံတကာအတိုင်းဝိုင်းတို့ကကြားဝင်ဆစ်ဆက်ပေးတဲ့မြတ်တဲ့တွဲဆုံဆွေးနွေးရေးစပွဲဝိုင်းအမှန်ဖြစ်ပေါ်လာမှာဖြစ်ပြီးဒီတွဲဆုံဆွေးနွေးရေးစပွဲဝိုင်းကတဆင့်မိမိတို့မျှော်မှန်းထားတဲ့ Federal ပြည်ထောင်စုနိုင်ငံကိုတည်ဆောက်သွားနိုင်မှာဖြစ်တယ်လို့ပါရှိပါရယ်။တို့အနေနဲ့ကတော့ free condensation တွေကိုကျွန်တော်တို့လုပ်ရလိမ့်မယ်။အဲ့ဒါကတော့ဒီနေ့ထိုးဆစ်ဆင်နေတဲ့ဒါလုံးအင်အားတွေနဲ့နော်ဝေပြအမြောက်ဒီနောက်ပြီးမှကျွန်တော်တို့ဒီတိုက်လေရင်နေမဲ့ကျွန်တော်တို့လူမျိုးပြည်နယ်တွေမှာပေါ့နော်ကျွန်တော်တို့ဒီရှင်းအားဒီကိုစစ်စင်းလုပ်နေတဲ့ရက်ကိုရက်တမ်းမယ်
ရှိမှာအရှင်အားတွေတိုးချက်တာပေါ့တခြားဒေသကစစ်တပ်တွေလုံးရင်းနဲ့တိုးချက်တာလေနိုင်မှာလူထုတွေရဲ့အတန်းတွေအိုးအိမ်တွေကိုဒါဖြစ်စည်းနေတာလေဒါလေအားလုံးကလက်တွေ့မြေပြင်မှာကျွန်တော်ဖြစ်နေတာဖြစ်တယ်ဒါအပြင်စစ်ကောင်စီအနေနဲ့တနိုင်ငံလို့အတိုင်းအတာနဲ့စစ်အင်အားတိုးချက်မှုတွေနဲ့စစ်ရေးရတိုက်ခိုက်မှုတွေကိုရပ်တန့်ရမယ်လို့တိုင်းသာခေါင်းဆောင်တွေကသူတို့ရဲ့ထုတ်ပြန်ချက်ထဲမှ
ဒီနေ့ကလူမှုဖွဲ့စည်းတွေအနေနဲ့စေဘေးသင့်ပြည်သူလူထုတွေကိုလူလက်စွာလူမှုကူညီထောက်ပံ့မှုတွေကိုခွင့်ပြုပေးဖို့လဲထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်။ဒီမှာကျွန်တော်တို့တကယ်လို့ဆွေးနွေးဖို့ဖြစ်ခဲ့နေဆိုရင် pre condition တွေကျွန်တော်တို့ကရှိရမှာဖြစ်တယ်။ကျွန်တော်တို့အချက်တောင်းမှပါတဲ့ဒီအပြစ်ခရရှိမှုကိုတပြီလုံးအတိုင်းအတာနဲ့ပြုလုပ်ဖို့လိုပါလိမ့်မယ်။နောက်ပြီးတော့ခုလက်ရှိကျွန်တော်တို့ဖြစ်ရှိကြုံတွေ့နေရတဲ့ဒီကိမှာစိပေးဒုက္ခတွေဒီအလုံးအင်းတို့ဦးအင်းတို့အသက်ဦးအင်းဆုံရှုံမှုဒီကိုဖြစ်ရှင်းနိုင်တဲ့နိုင်ငံတကာအကူအညီစတဲ့ချက်အရာကိုလွတ်လွတ်လပ်လပ်ဝင်ခွင့်တွေစတဲ့ဖြစ်ပေါ်ပရီကွန်ဒီရှင်တွေကတော့အများကြီးရှိပါလားဒီအချက်တွေကိုလှုပ်ဆောင်မှုမရှိဘဲပြုလုပ်မဲ့နိုင်ငံရေးတွစ်ဆုံဆွေးနွေးပွဲကစစ်ကောင်စီအနေနဲ့သူတို့ရင်ဆိုင်နေရတဲ့စစ်ရေးနိုင်ငံရေးအချက်အလက်တွေကိုဖြစ်ရှင်းဖို့နိုင်ငံရေးထရပ်ပေါ့တစ်ခုအနေနဲ့လှုပ်ဆောင်ခြင်းဖြစ်တယ်လို့တိုင်းသာလက်နက်ကင်အဖွဲ့စည်းတွေရဲ့ခေါင်းဆောင်တွေကဆိုပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာအခွင့်ပြုပါရှင်